လာရှိရောက်နေတဲ့တလဝိုင်းစရိကာလအတွင်းမှာကန်ညံ့နေတဲ့နေ့နဲ့သုံးခုရှိတယ်အဲ့ဒါကတော့ဂျာတာဘရေးတောက်ကြီးဟာစနေဒီနေ့နဲ့သုံးခုဖြစ်ပါတယ်ခင်ဗျဆိုတော့ဒီဂျာတာဘရေးတောက်ကြီးဟာစနေဒီနေ့နဲ့သုံးခုအနေနဲ့ကလာရှိရောက်နေတဲ့တလဝိုင်းစရိကာလအတွင်းမှာကန်ညံ့နေတာဖြစ်တဲ့အတွက်ကြောင့်အစသရတတိထားပေးရမယ်သွားတာလာတာကစတတိထားမှာဖြစ်တဲ့အတွက်ကြောင့်ခလုတ်တိုက်တဲ့တယ်
ဒူးကောင်းတဲ့ပတ်သက်တဲ့ပြဿနာမျိုးတွေတို့6နဲ့ပတ်သက်တာဆိုတော့များသောအားဖြင့်ညောင်းညာကြိုက်ခဲတာမျိုးအကျော်ရှင်တဲ့ပတ်သက်တာအဲတို့ဒါမျိုးကားတွေဆိုင်ကယ်တွေမောင်းနေဆိုလဲကားကတစ်ခုခုနဲ့ပုတ်မိလို့ချစ်မိလို့ကားမှာအစင်းရလေးထင်သွားတယ်ကားပြင်ရတယ်ဆိုင်ကယ်ပြင်ရတယ်စပိန်ပြင်ရတယ်ဆက်သမင်းဒီလိုသဘောတရားလေးတွေဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်ကတော့တတိထားပေးရမယ့်နေ့နဲ့လေးဖြစ်တယ်ဆိုတော့ကြာတာပြိတောက်ကြစနေဒီနေ့နဲ့3ခုအစစအရာကိုတတိထားပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့နေမှုထိုင်မှုတနေ့တာသွားလာတဲ့ပုံစံမှာကအစတတိထားမှာဖြစ်တဲ့တော့ကြောင့်သွားတတိလာတတိနဲ့ရှိတာအကောင်းဆုံးပဲညာခင်းမှာခီးပိုက်သွားမယ်ညာခင်းမှာတနေရာကိုခီးပိုက်သွားမယ်ကိစ္စတွေနေဝေးတွေခီးထွက်မယ်ဆိုတဲ့ကိစ္စတွေတတိထားဖို့လိုအပ်နေမှာလို့သတ်မှတ်ရတယ်ကားတွေဆိုင်ကယ်တွေမောင်းမယ်တတိထားဖို့လိုအပ်နေမှာအကြီးကြီးကိစ္စကြီးကြီးမားမားကိစ္စကြီးတွေလုံးမယ်ဆိုတဲ့အနေထားကိစ္စကြီးကြီးမားမားတွေဆုံးဖြတ်ချက်ချမယ်ဆိုတဲ့အနေထားတွေမှာသတိထားပြီးတော့မှဆုံးဖြတ်ချက်ချမှာဖြစ်ပါတယ်ဆိုတော့ကိုယ့်ဘဝအတွက်အရေးပါတဲ့ဆုံးဖြတ်ချက်တွေကိုယ့်ရဲ့အလုပ်ကိုင်အတွက်အရေးပါတဲ့ဆုံးဖြတ်ချက်တွေတစ်ခုခုလုပ်မယ်ဆိုလို့ရှိရင်တရားလေးစဉ်းစားဆုံးဖြတ်ပြီးတော့မှလုပ်တာကကိုယ့်အတွက်ပိုကောင်းတယ်ကိုယ့်ရဲ့အဖေမေညီကိုမောင်နှမနဲ့ပတ်သက်လို့ကတော့ပြဿနာများတတ်တာဖြစ်တဲ့အတွက်ကြောင့်အိမ်ကအဖေနဲ့စကားတစ်ခုပြောရမယ်အိမ်ကအမေနဲ့စကားတစ်ခုပြောရမယ်အိမ်ကမိသားစုကိုတိုင်ပင်ရမယ့်ကိစ္စမိသားစုစီကခွင့်တောင်းရမယ့်ကိစ္စမျိုးတွေအစင်မပြားလေးတွေအနေငယ်ဖြစ်တတ်တယ်အမေရေသမီးရသမီးတငယ်ချင်းတွေနဲ့အပြင်သွားမလို့ဘယ်နေရာလေးကိုခီးရီသွားမလို့အဲ့ဒါလိုက်ခွင့်ပြုပါလား No လိုက်ခွင့်မပြုဘူးဒီလိုသဘောတရားတွေကြုံရတတ်တယ်အဲ့တော့ကြောင့်ကိုယ့်ရဲ့အိမ်ကမိသားစုနဲ့ဆက်ဆက်လို့ကိုကိုနိုင်တဲ့အတိုက်ခံလေးတွေအစင်မပြားလေးတွေမိသားစုကတခုခုပြောလို့မလို့ပြောရတဲ့ဟာလေးကိုကိုကဘေးလူကပြောတာလေးကိုကိုကပြန်ကြားတယ်နည်းနည်းလေးအစင်မပြားဖြစ်ရတယ်စိတ်ကတိကောက်ဖြစ်ရတယ်ဒီလိုသဘောတရားတွေကြုံရတတ်တယ်ဆိုတော့မိသားစုနဲ့ပတ်သက်လို့အခက်အခဲတွေကြုံရတဲ့တာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ကိုကနေဝေးမှာအလုပ်လုပ်သွားလို့နေဆိုလို့ရှိရင်လေဟောအိမ်ကအမကဘာဖြစ်လို့အိမ်ကအမေကဘာဖြစ်လို့အိမ်ကအဖေနဲ့မိနဲ့ရန်ဖြစ်လို့ကိုကပူပန်နေရတဲ့သဘောတရားလေးဖြစ်တတ်တယ်ဗျာဆိုတော့ကိုကိုနိုင်ကမိသားစုနဲ့အဝေးမှာရှိနေရင်တောင်မိသားစုတို့ကပူပယ်နေရတာပူပန်တော့ကရောက်နေရတာမိသားစုတို့ကစိတ်ပူနေရတာရင်တထိတ်ထိတ်ဖြစ်ရတာမျိုးလေးတွေဟာအဖေကညာခင်းပြန်လာတာနောက်ကျလို့တဲ့စိတ်ပူနေရတာဆက်သဖြင့်ဒီလိုပုံစံလေးတွေများသွားပြန်ဖြစ်တယ်အဲ့အတွက်ကြောင့်ကိုယ့်ရဲ့အထက်ကကြီးခဲ့မိသားစုနဲ့ပတ်သက်တာအဖေမေညီကိုမောင်နှမဒါလေးတွေနဲ့ဆက်ဆက်လို့တတိထားပေးရမှာဖြစ်ပါတယ်ဒါအပြင်အကြီးခဲ့ဆိုတဲ့အတိုင်းပဲကိုယ့်ရဲ့ရုံးကန်ကနားကအကြီးခဲ့တွေနဲ့ပတ်သက်တာဌာနဆိုင်ရာအကြီးခဲ့တွေအမှုခင်းဖြစ်နေတဲ့သူတွေဆိုလဲဒါအကြီးခဲ့ရာဟုရာခင်ရှိတဲ့သူတွေဒါတွေနဲ့ပတ်သက်လို့တတိထားရမယ်ဆိုတော့လုပ်ငန်းအတွင်းမှာဆိုလဲကိုယ့်ရဲ့အထက်ကရာဟုရာခင်ရှိတဲ့သူတွေလဲပတ်သက်လို့တတိထားရမှာဖြစ်တဲ့အတွက်လုပ်ငန်းကံအမတွေမှာအကြီးကဲနဲ့စင်မပီတာထက်လူကြီးနဲ့နည်းနည်းလေးကတိကောက်ဖြစ်တာစကားကတိကောက်ဖြစ်တာစကားပြောမှားသွားတာဒါလိုလေးတွေကြုံရတတ်တယ်အထင်မြင်လွဲခံရတာမျိုးလေးတွေထက်လူကြီးနဲ့ကိုယ်နဲ့ကြားတယောက်ကကြောက်တွန်းလို့နှစ်ယောက်သားပြဿနာအစင်မပီရလေးတွေဖြစ်တာဒါလိုသဘောတရားလေးတွေများသောအပြင်ဖြစ်တတ်တယ်ဆိုတော့ကျွန်တော်ခုလက်ရှိပြောပြနေတဲ့ကြောင်းတွေအားလုံးကမိတ်ဆွေတို့စိတ်သက်ကြသွားဖို့မဟုတ်ဘူးဒီဗီဒီယိုကိုဒီချိန်ထိနားထောင်ပြီးသွားရင်ကိုယ့်ရဲ့စိတ်ထဲမှာနည်းနည်းလေးအားယုတ်ယော့သွားနိုင်တယ်ပုံစံလေးဖြစ်သွားနိုင်တယ်ဟမ်တော့မပြင်းချမိလိုက်တဲ့အခိုက်အတန့်မျိုးလေးတွေကြုံလာရတယ်ဒါပေမဲ့ကျွန်တော်ပြောပြနေတာကစိတ်သက်ကြဖို့မဟုတ်ဘူးမိတ်ဆွေတို့သတိထားဖို့အတွက်ကိုပြောတာသတိထားဖို့ဆိုတဲ့ဇကားရဲ့အတိုင်းတာကဒီကျွန်တော်ရှေ့ပြောသွားတဲ့အကြောင်းအရာတွေကဖြစ်ချင်းမှလည်းဖြစ်မယ်ဖြစ်ရင်လည်းဖြစ်လာမယ်ဒါပေမဲ့သတိထားတာအကောင်းဆုံးပဲဒါကိုဆိုလို့ကျင်တာဖြစ်ပါတယ်ခင်ဗျာအဲ့တော့မိတ်ဆွေတွေရဲ့စိတ်ထဲမှာကျွန်တော်ခုလက်ရှိပြပြနေတဲ့အရာလေးတွေကိုဟုတ်ပြီငါဒါလေးတွေကိုသိထားပြီငါဒါလေးတွေကိုသတိထားလိုက်မယ်ဒီလိုစိတ်မျိုးလေးကိုယ့်ရဲ့စိတ်ထဲမှာတွင်းလိုက်တာ ਨੇ လုံးဝအဆင်ပြေပါတယ်ခင်ဗျာအဲ့တော့ကြောင့်အရင်လေးဆိုရင်ဒီကမလိုပါဘူးဒီထက်ပိုဆိုးတာလေးတွေဆက်ပြောပြပါမယ်မြစ်တားရင်းနဲ့ပတ်သက်ပြီးတော့မှသတိထားရမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ချစ်သူကြီးသားနဲ့ကိုယ်နဲ့ရာမမျှော်လင့်မနဲ့ပြဿနာတက်တာကိစ္စတိတိလေးရနဲ့စပြီးတော့ပြဿနာရကြီးသွားတာမျိုးလေးတွေဘာမှလည်းမဟုတ်ဘဲနဲ့နင်းနိုင်တဲ့ပြဿနာထားဖြစ်တာမျိုးလေးတွေကြုံရတတ်တယ်ဆိုတဲ့သဘောတရားတွေရတယ်ယောက်သားအပြင်ကိုတူတူထွက်လျှောက်ပတ်လဲပတ်ပြီးတော့မှပျော်မြူးနေတာကအကောင်းအပြင်ကနေလဲပတ်ပြီးတော့မှတယောက်နဲ့တယောက်နဲ့ဟိုခွဲခွာပြီးတော့မှအိမ်ကိုပြန်လာရတယ်အိမ်လဲရောက်ရမ်းဖြစ်ရောအဲ့လိုပုံစံမျိုးတွေကြုံရတတ်တယ်အဲ့တော့ကြောင့်မြင့်တားရေးပိုင်းနဲ့ပတ်သက်လို့ကတော့ဆက်ဆက်တိမခံတဲ့ပုံစံမျိုးလေးဖြစ်နေတတ်တယ်ကိုကိုရန်ကပြောလိုက်တာကစကားလေးကဒီပုံစံလေးကိုပြောလိုက်တာဒါပေမဲ့ကိုယ့်ရဲ့ချစ်သူကြီးသားကထင်မှတ်တော်တာကကြောတခြားပုံစံကြီးနှစ်ယောက်သားအယူဆလေးတွေကိုလွဲမှားရတယ်ဆိုတဲ့အနေထားစကားပြောမှားတာမျိုးတို့စကားအထာနာအောက်တာလွဲသွားတာမျိုးတို့ဒီလိုပုံစံလေးတွေကြုံရတတ်တယ်ဆိုတော့ချစ်သူကြီးသားတွေကြားမှာလည်းအစင်မပြားလေးတွေဖြစ်တဲ့အတွက်ကြောင့်အနေဝေးတဲ့ချစ်သူကြီးသားတွေဆိုရင်ဒါပုံမူတည်ထားဖို့လိုအပ်တယ်ကိုအနေနဲ့ကကိုတွဲနေတဲ့ချစ်သူကြီးသားအနေနဲ့ကနှင်းကနွေးတို့တနင်းလာတို့အင်ကာဗုဒ္ဓကူးတို့ဒီနေ့နဲ့ဖြစ်ရင်ပုံပြီးမှတည်ထားဖို့လို့မှာဆိုတော့မိမိကိုယ်တိုင်ဒါဒီဗီဒီယိုလေးကိုလက်ရှိကြည့်နေတဲ့မိတ်ဆွေကိုယ်တိုင်ကကြာတာပရိသတ်ကြာစနေဒီနေ့နဲ့ဖြစ်ထားမယ်ကိုရဲ့ချစ်သူကြီးသားကတနင်းလာတနင်းကနွေး
အင်္ဂါဗုဒ္ဓဟူဒီနေ့နဲ့နေဖြစ်ထားမယ်ဆိုရင်ဒါသတိထားမယ်ထင်ပါပါတယ်အစင်မပီရာဒီခက်ခဲရလေးဒီနောက်ချက်လေးဒီကျောင်းရတဲ့ဆိုရဲနေတာဒါနည်းနည်းလေးသတိထားမယ်နှစ်ယောက်သားအစင်မပီရာလေးဖြစ်တတ်တယ်ကျမ်းမာရေးပိုင်းနဲ့ပတ်သက်လို့ကတော့အရင်ကြီးလို့ဆိုရင်ဇာတော့မရှိဘူးဆိုတော့ကျွန်တော်ဗီဒီယိုစပြောခဲ့တဲ့အကြောင်းအလေးဒီသတိထားမယ်ဆိုရတယ်အဲဆိုတော့ဒါကမိတ်ဆွေတို့အတွက်တတိထားမယ်အကြောင်းအရာဆောင်းရံရှောင်းရံအကြောင်းအရာလေးတွေကိုကျွန်တော်မျှဝေပေးဆိုတာဖြစ်ပါတယ်ခင်ဗျဆိုတော့ video ကဒီမှလည်းမပြီးသေးပါဘူးကျွန်တော်ရေတရာလေးပါဆက်ပြီးမှပြပြပေးပါဦးမယ်ခင်ဗျရေတရာလေးလို့ဖို့လိုအပ်ပါတယ်ဆိုတော့ဘာကြောင့်လဲဆိုတော့ဒီတလာပိုင်းဆွေကာလမှာမိမိရဲ့ကံကြမ္မာလေးပူကောင်းသွားအောင်အဲတလာပိုင်းမှာကိုယ့်ကိုယ်လည်းကံမကောင်းလို့ခံစားနေရတယ်နည်းနည်းလေးကိုယ့်ရဲ့ကံကြမ္မာကြီးကတမျိုးကြီးပဲကိုယ့်ရဲ့စိတ်တွေကလေးနေရလို့ခံစားနေရတယ်ဒါလို့သဘောတရားတွေမှာဆိုလို့ရှိရင်ကိုယ့်အတွက်ပုံမှုပြီးတော့မကောင်းမွန်သွားဖို့အတွက်ရေတရာလေးကျွန်တော်လုပ်လို့ရပါတယ်ခင်ဗျရေတရာလေးလုပ်ဖို့အတွက်ဆိုလို့ရှိရင်ပေါက်ပေါက်ပွင့်တပကံလိုအပ်ပါမယ်ခင်ဗျပြီးရင်နွားနုတ်လေးတစ်ခွက်လိုအပ်ပါမယ်ခင်ဗျပေါက်ပေါက်ပွင့်တပကံနွားနုတ်လေးတစ်ခွက်မိအိမ်မျိုးဆက်ပြားမှာကတ်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျရေတရာလေးကမနက်ခင်းမှာလုပ်ရမှာပါကိုကိုရိုင်းကကြာတာပရိသဆိုကြာတာပရိနေမှာလုပ်တောက်ကြသားဆိုတောက်ကြနေမှာလုပ်အဲစနေသားသမီးဆိုစနေနေ့မှာလုပ်ဒီလိုမျိုးလုပ်ရမှာဖြစ်ပါတယ်မနက်ခင်းပိုင်းမှာလုပ်မယ်ဆိုပိုအဆင်ပြေပါတယ်ခင်ဗျအကယ်၍ပေါက်ပေါက်ပွင့်ရှာလို့မရဘူးဆိုလို့ရှိရင်ပေါင်ပုံးနဲ့လုပ်လို့ရပါတယ်ခင်ဗျပေါင်ပုံးဆိုရင်တော့ပေါင်ပုံး၅ချက်ဖြစ်ဖို့လိုအပ်ပါတယ်ဆိုတော့ပေါင်ပုံး၅ချက်သောမဟုတ်ပေါပေါပွင့်တပကံနဲ့အတူကျွန်တော်တို့နွားနို့တစ်ခွက်ဖះမှာအကက်လုပ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒါလေးကတော့တလာပိုင်းအတွက်ကျွန်တော်ပြတော့ကြစနေဒီနေ့နဲ့၃ခုအနေနဲ့လောက်ကိုလောက်တင်နဲ့ဒါကို့အတွက်ကံကောင်းသည်မှာရေတရာလေးတစ်ခုဖြစ်ပါတယ်ခင်ဗျာဒါအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုလေးကမိတ်ဆွေတို့အကျိုးတစ်စုံတရာရှိရဆိုရင် Like and Share လေးလုပ်ပြီးတော့မှအားပေးတော့ပါခင်ဗျာ